ဆုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဝက်သားနဲ့ပုံရည်ကြီးဟင်းလေးကိုချက်စားမှာပဲဖြစ်ပါတယ်တကယ်ကောင်းတာတကယ်ကောင်းတာဗျာတကယ်အရင်ကောင်းတာကောင်းလို့လို့လက်ဖျားပါခါလာဝက်သားတော့ကျွန်တော်ကတယောက်စားပဲဆွေးတဲ့အတွက်ငါးချက်ဖို့ပဲဝယ်လာတာပါငါးချက်ဖို့ပဲဆိုပေမဲ့နှစ်ခါလောက်တော့စားလိုက်ရပါတယ်ရင်းဥဆုံးရေခဲတရထဲထားလို့ခဲနေတဲ့ဝက်သားတွေကိုကျွန်တော်ရေလေးနဲ့ပျော့သွားအောင်လို့စိန်ထားပါတယ်ပြီးရနဲ့စားအချို့မုတ်တရားမဆလာရတာမုတ်တွေနဲ့နေပြီးတော့နှက်ထားလိုက်တာပေါ့နော်ဝက်သားကိုနှက်ထားတဲ့အချိန်မှာအိုးလေးကိုပူပေးထားပါတယ်အိုးလေးကိုပူပြီးအိုးလေးပူလာတဲ့စီလေးနည်းနည်းထည့်မယ်ပြီးရင်ထောင်းထားတဲ့ကျွတ်တုန်ဤချင်းလေးတွေကိုစီတက်ပါမယ်ကျွတ်တုန်ဤချင်းလေးတွေအရောင်လေးတက်လာပြီဆိုတာနဲ့ခုနလုံထားတဲ့ဝတ်သားလေးနဲ့ထည့်ပြီးလုံပါမယ်ဝတ်သားကလည်းသူ့အနေနဲ့သူစီထွက်တာဆိုတော့ကျွန်တော်စီကိုတော့အများကြီးမတုံးထားပါဘူးစီကိုနည်းနည်းလေးပဲတုံးထားပါတယ်ဝတ်သားကိုတော့ကျွန်တော်လေးထက်လောက်တခြားစီထားပါတယ်နောက်ဆုံးကြံတဲ့တည်လေးကိုတော့ကျွန်တော်ဒီဝတ်သားချက်တဲ့အခါမှာပြန်ထည့်တုံးပါတယ်ရေကိုတစ်ခါတည်းနဲ့အများကြီးမထည့်လိုက်ပဲနဲ့နည်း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 ချင်းခွဲထည့်ပါတယ်ဘာဖြစ်လို့လဲဆိုရင်ဒီဝတ်သားကရေကိုအများကြီးထည့်လိုက်လို့ရှိရင်ဝတ်သားရဲ့အပူချိန်ပြန်ကျပြီးတော့ဝတ်သားမမာကြီးဖြစ်သွားမှာဆိုလို့ပါအီအီလေးစားခြင်းလို့ပါဝတ်သားကိုကိုစကြိုက်ပြတဲ့အထက်ထက်ချက်ပြုတ်နေတဲ့အချိန်မှာပုံရင်ကြီးလေးတွေကိုရေဖြော်ထားပါတယ်ဝတ်သားကိုကိုစိတ်ထဲမှာစိတ်ချရတဲ့အထိချက်ပြီးသွားတဲ့အခါမှာတော့ပုံရင်ကြီးရေဖြော်ထားတာလေးကိုထထည့်ပါတယ်ထထည့်ပြီးတော့ထချဲ့ပါတယ်ပို့ပြီးတော့အီသွားတာပေါ့နော်ပုံရင်ကြီးလေးနဲ့ထချဲ့တိုင်းနဲ့ဝတ်သားတုံးလေးတွေကိုလည်းထိုးကြည့်တာပေါ့နော်ဝတ်သားတုံးလေးတွေကဘလောက်ခရစ်အီနေပြီလဲဆိုတာပေါ့ဝသားတုံးလေးတွေကနည်းနည်းအိလာတဲ့အခါကျတော့အဖုံးလေးအုပ်ပြီးတော့အဖုံးထဲကရင်ငွေအငွေလေးတွေနဲ့ပြန်ပြီးတော့နှက်ထားသလိုဖြစ်သွားအောင်လို့ဆိုပြီးကျွန်တော်အဖုံးလေးထပ်အုပ်ပြီးတော့ထားခဲ့ပါတယ်15မိနစ်လောက်ထပ်ချက်ပြီးသွားတဲ့အခါမှာကျတော့ကျွန်တော်အဖုံးလေးကိုလာပြန်ဖွင့်ကြည့်လိုက်တဲ့အချိန်မှာတော်တော်လေးတော့စားချင်းစပွဲလေးဖြစ်နေပါပြီဒါပေမဲ့ကျွန်တော်ကဒီဟိုဟင်းအနှစ်ကလေးကိုပြစ်ပြစ်ကလေးလိုချင်တာဖြစ်တဲ့အတွက်အဖုံးဖွင့်ပြီးတော့ထပ်ပြီးတော့ချက်ထားလိုက်ပါသေးတယ်ကဲဟင်းကတော့ကိုလိုချင်တဲ့အနေထားကိုလုံးဝကွတီးရောက်သွားပါပြီဟင်းအနှစ်ကလေးကလည်းပြစ်ပြစ်ကလေးနဲ့အဲ့နည်းတော့များသွားတာပေါ့နော်ပြစ်တာများသွားပြီးတော့အနှစ်ကတော့နည်းနည်းပဲကျန်တော့တာပေါ့ကဲဝတ်သားနဲ့ပုံရည်ကြီးကိုရှယ်ချက်ထားတဲ့ဟင်းတွေတစ်ခွက်ရပြီပဲဖြစ်ပါတယ်ထမင်းအိုးကလည်းကျက်နေပြီဖြစ်တဲ့အတွက်စပြီးစားပါမယ်ခင်ဗျာဟင်းတွေကိုဖယ်ပြီးသွားတဲ့အချိန်မှာကျွန်တော်အိုးမှာကျန်တဲ့အကတ်ပုံရည်ကြီးအနှစ်ကလေးတွေကိုနှမျောတာနဲ့ထမင်းကိုထဲကိုခူးထည့်ပြီးတော့နေလိုက်ပါတယ်နေပြီးစီလီဆန်ပြီးနည်းနည်းအပူလေးပြန်ပေးပြီးတော့ထမင်းသုပ်ပုံစံလေးလုပ်လိုက်ပါတယ်မြန်မာပြည်ကနေလမ်းမှာထားတဲ့ဘိင်္ဂပိထောင်းလေးရလည်းရောက်နေတာဆိုတော့ဘိင်္ဂပိထောင်းလေးရဲ့ပုံရည်ကြီးဝတ်သားဟင်းလေးနဲ့ထမင်းစားမှာပဲဖြစ်ပါတယ်။အားလုံးကိုစားပါအောင်လို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ။ဘိင်္ဂပိထောင်းလေးရာချင်းငံဆက်ကလေးနဲ့ပုံရည်ကြီးဝတ်သားလေးရာချူချူစိတ်စိတ်ကလေးနဲ့ဆိုတော့အရန်စားကောင်းပါတယ်။တကယ်ကောင်းတာတကယ်ကောင်းတာဗျာတကယ်အရင်ကောင်းတာကောင်းလို့လို့လက်ဖြားပါခါလာကိုချက်ကူကောင်းမယ်စားကြပါဦးမယ်ဝက်သားပုံရည်ကြီးလေးရဲ့နှင်းပြီးထောင်လေးရဲ့ဆက်ကလေး